တရုတ်နိုင်ငံအရှေ့ဘက်ကမ်းရိုးတန်းမှာရှိတဲ့ဇီးကျန်းပြည်နယ်ကစစ်ရုံမှာဆွတ်ပြစ်ထားတဲ့ခြိသားအဝတ်ထည်တွေနဲ့အရခင်းတွေကိုအယောင်အဖျော့အယောင်အရင်ခွဲပြီးတော့အလုတ်ခန့်ကျန်းပြည်ပေါ်မှာစုပုံထားပါတယ်။အလုတ်သမားတွေကအဝတ်တွေကိုအပိုင်းပိုင်းဖြတ်တဲ့ဆက်တွေနဲ့ထည့်တော်မှုအင်ဂျီလက်တွေကော်လန်တွေနဲ့ဒစိလေးဘယ်တွေဟာတစားစီအပိုင်းစားတွေကွဲထွက်ကုန်ပါတယ်။တရုတ်နိုင်ငံရဲ့အထည်ဟောင်းပြန်လည်အသုံးပြုတဲ့အကြီးဆုံးစက်ရုံတွေကတခုဖြစ်တဲ့ Wanjoo Tianjin အထည်လိပ်ကုမ္ပဏီရဲ့အထည်လိပ်အဖြစ်ပြန်ထုတ်ဖို့ဒီအစဉ်ကပထမဆုံးအစဉ်ဖြစ်ပါတယ်။ကမ္ဘာတဝန်းမှာစွန့်ပစ်အထည်12ရာခိုင်နှုန်းကိုသာပြန်လည်အသုံးပြုပြီးဒီအဝတ်အထည်စွန့်ပစ်မှုပြဿနာကအရေးကြီးတဲ့ကမ္ဘာလုံးဆိုင်ရာပြဿနာတစ်ခုဖြစ်ပါတယ်လို့ Fashion ရေရှည်တိတက်ခိုင်ပြည့်ရေး Ellen MacArthur Foundation ကဆိုပါတယ်။ဆိုပြီးအဝိထယ်ရီရဲ့တရားခိုင်လုံးကိုသာအဝိအစားအသည့်အဖြစ်ပြန်လည်အသုံးပြုကြပြီးတော့အများစုကိုမှုရာတွေထဲတာလိုမျိုးတံပိုးနဲ့ပစ္စည်းတွေအတွက်သုံးကြပါတယ်။အစိုးရဂိတ်ကနန်းအရာတည်ရတဲ့နှစ်စဉ်အဝိအထယ်တန်ချိန်ပေါင်း26တန်းကျော်ဆွပြမှုတွေနဲ့ကမ္ဘာအကြီးဆုံးအထယ်လိပ်ထုတ်လုပ်သူတွေရှိတဲ့တရုတ်နိုင်ငံထက်ဘယ်နိုင်ငံကမှဒီပြဿနာကမဆိုးရွားပါဘူး။အဝိအထယ်များစုကိုတော့အမိုက်ပုံမှာလာပစ်ကြတာပါ။China should be the best place for post-consumer waste because we have manufacturers here. ဒီမှာအထည်ကျုံစက်ရုံတွေရှိတယ်အဝတ်ထည်ဝယ်ယူသူတွေရှိတယ်စွန့်ပစ်ပစ္စည်းတွေကိုပြန်လည်သုံးနိုင်ဖို့လွန်ခဲ့တဲ့ဆယ်စုနှစ်များစွာကနှီးပညာတွေဖန်တီးတည်ဆောက်ထားတဲ့အတွက်တရုတ်နိုင်ငံကအဝတ်ထည်လူသုံးကုန်ပစ္စည်းတွေစွန့်ပစ်ဖို့အကောင်းဆုံးနေရာဖြစ်တင်ပါတယ်ဒါပေမဲ့တရုတ်ဈေးကွက်မှာဒီပြန်ထုတ်ထားတဲ့အထည်လိပ်တွေရောင်းချဖို့စွန့်ပစ်ပစ္စည်းပြန်လည်သုံးဖို့ခွင့်မပြုတဲ့ဥပဒေဆိုင်ရာပြဿနာတချို့ကရှိနေပါတယ်ဝါဂျိုတီယာဂျာဆက်ယုံရဲ့အပြင်ဘက်ကုန်တင်ရည်တွေပေါ်မှာပလတ်စတစ်အိတ်နဲ့တိတိကျကျထုတ်ထားတဲ့အထည်လိပ်တွေကိုတရုတ်နိုင်ငံရဲ့ဝေးရနိုင်ငံရဲ့ခြားကအထည်ဈေးကွက်တွေစီကိုပို့မှာဖြစ်ပါတယ်။ပြန်လည်အသုံးပြုထားတဲ့အထည်လိပ်တွေကိုတရုတ်နိုင်ငံရဲ့အထည်ဈေးကွက်ထဲရောင်းချနိုင်ဖို့ပြောင်းလဲမယ်ဆိုရင်ထိတ်တန့်တာဝန်ရှိသူတွေရဲ့ခွင့်ပြုချက်လိုအပ်ပါတယ်လို့ဒလဝဲတက္ကသိုလ်က Fashion နဲ့အဝတ်ထည်လေးလာရေးပေါင်ပေါက်ခါကဆိုပါတယ်။ So how to really change such a perception?to really send is ပြန်သုံးပြုထားတဲ့အထည်တွေကိုရောင်းချခွင့်ရဖို့စီးမြင့်တွေကိုဘယ်လိုပြောင်းမလဲကောင်းပါပြီဝေပီးသားသုံးပြီးသားအဝတ်ထည်တွေကအဲ့လောက်စိုးမနေပါဘူးတကယ်တော့ပြန်သုံးလို့ရတဲ့စွန့်ပစ်ပစ္စည်းတွေနဲ့လေပတ်နေတဲ့ fashion လမ်းကြောင်းအစ်တစ်ခုကို T20 ဆောက်ဖို့ဒါမှမဟုတ်ထုတ်ကုန်တစ်ခုရဲ့ရလက်ကောင်းကိုအသုံးချနိုင်မှာပါဒါကတကယ်ကိုအပြောင်းအလဲတစ်ခုပါထိပ်ပိုင်းတာဝန်ရှိသူတွေစီကရှင်းလင်းပြသတဲ့ခွင့်ပြုမှုလိုအပ်နေတာအသေးချာပါဒါပေမဲ့အခုချိန်မှာတော့စွန့်ပစ်အဝတ်ထည်တွေရဲ့စိန်ခေါ်မှုတွေကိုဖြေရှင်းဖို့စူးစမ်းမှုကတော့စမ်းသစ်တီထွင်ပြီးအမိကိုကင်းတဲ့အဝတ်ထည်ဒီဇိုင်းရေးဆွဲသူတွေကိုလုပ်ငန်းခွင်မှာတွေ့မြင်လာကြရတာပါတရုတ်လူငယ်တွေကြားမှာအသိပညာတွေတိုးလာတာဟာအဝတ်အထည်ပုံစံစမ်းပြန်လုပ်အထည်အလုပ်ငန်းတွေပေါ်ပေါက်လာစေဖို့အထောက်အကူဖြစ်စေပါတယ်အသက်30အရွယ်ဒီဇိုင်နာဒါပေါက်ဟာရှန်ဟိုင်းအခြေစိုက် Times Remake ကို2019ခုနှစ်မှာတည်ထောင်ခဲ့ပြီးတော့သူဟာတပတ်ရည်အဝတ်အထည်တွေကိုအဝတ်အထည်အသစ်တွေအဖြစ်ဒီဇိုင်းဖန်တီးပါတယ်ရှန်ဟိုင်းမှာရှိတဲ့အလုပ်ခန်းမှာတပတ်ရည်ကျင်းပပြီးတွေအင်ဂျီတွေကိုအဝတ်အထည်ချုပ်လုပ်သူတွေကပုံစံအသစ်ဖြစ်အောင်ဖန်တီးချုပ်လုပ်နေတာပါသူတို့ရဲ့အထည်ပုံစံဒီဇိုင်းတွေကိုအွန်လိုင်းပေါ်စတင်ပြီးတော့ဒါပေါက်တဲ့သူရောက်ခမထီတို့ကအကျိုးတူလုပ်ခဲ့တဲ့လုပ်ငန်းဖြစ်ပါတယ်အခုခါမှာတော့ရှန်ဟိုင်းရဲ့ GNKI မှာလူသိများတဲ့ site တစ်ခုဖြစ်တဲ့သူ site မှာ Levi's နဲ့ Carhartt Jacket တွေလို Kehao အဝတ်အထည်တွေရော Kimmy ဒီဇိုင်းအထည်တွေကိုပါရောင်းချနေတာပါ我觉得真正有意义的产品它就是以前အတိတ်ပဲရှိဆုံးထုတ်ကုန်တွေကတော့အရင်တုန်းကခေတ်ဟောင်းဒီဇိုင်းတွေပါအဲ့ဒီအချိန်တုန်းကခေတ်စားတဲ့ဒီဇိုင်းတွေလေအရင်ခေတ်တုန်းကပုံစံနဲ့အခုလက်ရှိဒီဇိုင်းတွေကိုပေါင်းစပ်ပြီးထူးခြားတဲ့အဝတ်ထည်ဒီဇိုင်းတွေကိုဖန်တီးလိုက်တာပါဒါကဖက်ရှင်လုပ်ငန်းအတွက်တိုးတက်မှုတစ်ခုပဲလေကျောင်းနာကတော့ပလတ်စတစ်ပလင်းတွေငါးဖန်ပိုက်တွေနဲ့ဂိုဒီအိတ်တွေလိုပစ္စည်းတွေကရတဲ့ကုန်ကျန်းတွေနဲ့ဖန်တီးထားတဲ့အဝတ်တွေအိတ်တွေနဲ့တခြားအသုံးဆောင်ပစ္စည်းတွေကိုရောင်းချတဲ့ reclothing bag fashion အမှတ်တံဆိပ်ရဲ့ပိုင်ရှင်ဖြစ်ပါတယ်။ဒီအမှတ်တံဆိပ်ပစ္စည်းတွေမှာဘယ်ပစ္စည်းတွေသုံးထားသလဲဘလို့ထုတ်လုပ်ထားသလဲဆိုတာကိုဖုန်းနဲ့ scan ဖတ်လို့ရတဲ့ QR code တွေပါရှိပါတယ်။ဖိလစ်ပိုင်နိုင်ငံကနေဆင်းသက်လာတဲ့ရာစုနှစ်ပေါင်းများစွာကရိုးရာဓလေ့တစ်ခုဖြစ်တဲ့နည်းနည်းသီးအရွက်ကနေချီမြေတွေကိုထုတ်လုပ်နိုင်ဖို့လီလန်တွေကိုလည်းသူကရေးဆွဲပါတယ်။我们的生活中有一个非常不好的事情是ကျမတို့နေတဲ့စွန့်ပစ်ပစ္စည်းပြန်သုံးဆွဲတာကဖြည်းဖြည်းချင်းပြောင်းလဲလာနိုင်ခဲ့တယ်လို့ပြောနေပါတယ်။ကျမတို့ကဝယ်ယူတဲ့သုံးဆွဲသူတွေကိုစန့်ကျင်နေတာမဟုတ်ပါဘူး။ကျမတို့ကစွန့်ပစ်သူတွေကိုစန့်ကျင်တာပါ။
်လည်းဖန်တီးထားတဲ့စွန့်ပစ္စည်းတွေကိုဝယ်ယူဖို့လူတိုင်းကိုတွန်းအားပေးပါလေ။အဲ့ဒီနောက်ွယ်မှာကိုယ့်ရဲ့တန်ဖိုးအတွေးခေါ်တွေကိုကူစားဖြစ်ပါလေ။ဒါကိုတရုတ်နိုင်ငံကိုကျမတကယ်သိစေချင်ပါလေ။Reclothing bag အမှတ်တံဆိပ်က2010ခုနှစ်မှာစတင်ခဲ့ပြီးတော့အခုခါမှာတော့အနောက်တိုင်းရေကြီးမှုနဲ့တရုတ်ပြည်သူကလက်ရာတွေရောနှောထားတဲ့ရှန်ဟိုင်းရဲ့သမိုင်းဝင်လမ်းကြားမှာရှိတဲ့အထူးကရဆိုင်တစ်ခုဖြစ်ပါတယ်။အဝင်ပေါက်အပြင်ပေါက်မှာတော့မသုံးထားတဲ့အဝတ်အထည်ပစ္စည်းတွေကိုထည့်လို့ရတဲ့အဝတ်ပုံကြီးတစ်ခုရှိပါတယ်။ရှန်ဟိုင်းကိုအလဲလာရဲ့ဒီဇိုင်းကိုရောက်လာတဲ့ကောလိပ်ကျောင်းသူတဦးကဒီဇိုင်းကအဝတ်အထည်တွေရဲ့ဒီဇိုင်းပုံစံတွေကိုအံ့ဩပြီးတယ်လို့ဆိုပါတယ်။首先我觉得很神奇，就是因为刚进门口的时候也听。ဆိုင်ထဲကိုစဝင်လိုက်တဲ့အခါမှာအဝတ်တော်တော်များများကိုပလင်းဂွန်တွေဒါမှမဟုတ်ပြောင်းမှုဂွန်တွေစပဂွန်တွေနဲ့လှုပ်ထားတယ်လို့ကျွန်မကိုပြောပါတယ်။ကျမအဲ့ဒီအဝတ်တွေကိုအသေးစိတ်ကင်ကြည့်တော့အရန်ကိုတက်တောင့်တက်တာရှိမဲ့ခံစားချက်မျိုးခံစားမိပါတယ်။ကျမလုံးဝမထင်ခဲ့ပါဘူး။တကယ်ကိုအံ့ဩဖို့ကောင်းပါတယ်။ပြန်လဲသုံးဆွဲဖို့ထုတ်လုပ်မှုနည်းလမ်းတွေကကုန်ကျစရိတ်များတာကြောင့် Reclothing Bank Company လိုမျိုးတခြားပြန်သုံးပစ္စည်းအဝတ်အထည်ဆိုင်တွေကအယောင်ချတဲ့အထည်တွေကလက်လီဈေးကွက်ကအထည်တွေထက်ပိုပြီးတော့ဈေးနှုန်းမြင့်မာပါတယ်။လူငယ်တွေကြားမှာကအဝတ်အထည် Fashion သဘောထားတွေကတိုးတက်ပြောင်းလဲနေပြီလို့စိုးပြစ်အဝတ်အထည်ပြန်လဲအသုံးပြုတဲ့စက်ရုံကအယောင်ဒါရိုက်တာကဆိုပါတယ်။The generation born after the millennium 90ခုနှစ်နောက်ပိုင်းမှာမွေးတဲ့မျိုးဆက်တွေကတွေးခေါ်ပုံနဲ့အရန်ကွာခြားနေပါပြီ။ဒါကြောင့်အချိန်တစ်ခုလိုတယ်လို့ကျွန်တော်မြင်ပါတယ်။တရုတ်လူအဖွဲ့အစည်းမှာအချိန်နည်းနည်းလိုပါတယ်။မျိုးဆက်တစ်ဆက်တောင်မှ20လောက်ကြာတဲ့အခါမှာတော့စွန့်ပစ်ပစ္စည်းတွေပြန်လည်သုံးစွဲခြင်းဆိုတာသူတို့ရဲ့အချင်းကစိတ်တပိုင်းလိုမျိုးသူတို့ရဲ့သွေးကြောတဲ့လှည့်ပတ်နေတဲ့အရာတစ်ခုဖြစ်လာပါလိမ့်မယ်တရုတ်နိုင်ငံဟာလျှက်စစ်ကထုတ်လုပ်မှုမှာကမ္ဘာလုံးဆိုင်ရာဥဆောင်နိုင်ငံဖြစ်ပါတယ်။2060ခုနှစ်မှာတော့ကာဗွန်ဓာတ်ငွေထွက်မှုတုံ့ပြန်ဖြစ်အောင်လုပ်ဖို့ရည်မှတ်ချက်ချထားပေမဲ့ဖက်ရှင်ရည်ရှည်တည်ထောင်မှုနဲ့စွန့်ပြက်အဝတ်ထဲတွေပြန်လည်အသုံးပြုတဲ့ကဏ္ဍမှာတော့ကြိုးပမ်းအားထုတ်မှုနောက်ကျလို့နေပါတယ်ရှင်။ကျမအလိမ်ပါ။